DWDM ဆိုတာအရှေ့ကောက်ကတော့ dense wavelength division multiplexing မှာသူကတော့ transport network technology တစ်ခုပါသူကသူ့ရဲ့လုပ်ငန်းဆောင်တာဘာလဲဆိုရင်ကျွန်တော်တို့ဒီဟိုမျိုးတစ်မျိုးနဲ့တစ်မျိုးချိတ်ဆက်တဲ့နေရာအကွာအဝေးတစ်ခုနဲ့တစ်ခုချိတ်ဆက်တဲ့နေရာမှာအသုံးပါတယ်ကျွန်တော်တို့ကုမ္ပဏီမှာဆိုရင်ဒီ metro DWDM network ကော ဒီ long haul DWDM network ကော နှစ်ခုလုံးရှိပါတယ်DWDM network တွေကကျွန်တော်တို့ဒီ data rate တွေကို များများကယ်ရီလုတ်ပေးနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီရိုးတက်မြို့တက်တက်မြို့ပါပေါ့နော်လိုတဲ့ဟိုလောင်းဒစ်တန့်ပေါ့နော်လောင်းဒစ်တန့်မှာလိုအပ်တဲ့ဒေတာရိတ်တွေကိုတည်တည်တဲ့နေရာမှာကျွန်တော်တို့အသုံးပြုနိုင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ network တွေကဒီကတ်စတမာတွေရဲ့ဘယ် device နဲ့ဆိုချိတ်ဆက်နိုင်တဲ့အတွက်ကြောင့်ဒီကတ်စတမာတွေနေနဲ့ကျွန်တော်တို့ service ကိုစပိတ်မျိုးစုံဒီငွေနှုန်းမြင့်အသုံးပြုနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့လက်ရှိ network တွေက protection အတွက်ပါထည့်သွင်းပြီးတော့မှစဉ်းစားပြီးတည်ဆောက်ထားတဲ့အတွက်ကြောင့်ကတ်စတမာတွေကိုပေးနေတဲ့ SLA service ကိုအပြည့်အဝဝန်ဆောင်မှုပေးနိုင်မှာဖြစ်ပါတယ်